တ်တွေအားလုံးပဲမင်္ဂလာပါရှင် Health Fix အစီအစဉ်ကနေပြီးတော့ဒီညနေအတွက်ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာအဲ့ဒါဆိုရင်မြောက်ကြောက်ယောဂလက္ခဏာတရောင်းနဲ့တရောင်းကူးဆက်ဖို့အချိန်ဘယ်လောက်လိုလဲသမီးတို့ဘလို့အပြုတ်မှုတွေကကူးဆက်ပြီးတော့ဘလို့လက္ခဏာတွေပြတတ်လဲပေါ့ဆင်မိုက်တာလေးပြပြပေးပါဟုတ်ပါတော့ဒီ exposure လို့ခေါ်တာပေါ့ဟုတ်ကဲ့မြောက်ကြောက်ယောဂဖြစ်နေတဲ့လူနဲ့တွေ့ထိလိုက်တာပေါ့နော်အဲ့လိုတွေ့ထိလိုက်လို့ရှင်သူက average တစ်ဘက်ကနေပြီးတော့သုံးဖက်အတွင်းမှာတော့ကူးတယ်ဆိုတော့သူကတစ်ဘက်လဲကူးနိုင်တယ်သမလောက်ကြမှာလဲဒီလက္ခဏာပေါ်လာနိုင်တယ်။အများအပြားအရင်ဆုံးပေါ်တဲ့လက္ခဏာကတော့သူကဒီရေပြားမှာ rashes ခေါ်တာပေါ့နော်။ရေပြားမှာအဖုပိန်နေအဲ့လိုရစပြထွက်တယ်။အဲ့တော့ရေပြားမှာအဖုပိန်ထွက်တယ်လို့အဖုပိန်ထွက်တာကလည်းသူကအများအပြားမျက်နှာမှာစထွက်တယ်။အဲ့မျက်နှာပါးစပ်မျက်လုံးပေါ့နော်အဲ့လိုအဲ့ရနေမှာသူကအဲတဖြည်းဖြည်းဒီလက်ဖွာခြိဘွားပေါ့ဒီကိုယ်ရောက်သွားတာပေါ့နော်လက်ဖွာခြိဘွားရောက်တယ်ပြည့်ရခါကြဒီပေါညံနေပြည့်ရခါကြအမျိုးသမီးအမျိုးသားရဲ့လဲအင်္ဂါတွေကိုရောက်တယ်စူဘောနော်စူရောက်တယ်အဲအဲ့မှာအနာရီအနာဖြစ်တယ်ဆိုတော့သူအဲ့မက်ကျူးလို့ခေါ်တဲ့ဒီအယောင်ပြောင်းသွားတယ်ဒီရေပြားမှာပြည့်ရခါကြသူကတက်ပြူးလို့ခေါ်ပြီးတော့ဖောင်းလာတာပေါ့အဲ့ရနေမှာ vesicular ဆိုပြီးရေကြီးပူလေးတွေဖြစ်လာသူအဆင်ဆင်ပေါ့အဲ့ဒီဒီလက္ခဏာတွေပြတာအဆင်ဆင်ရတော့သူကနှစ်ဘက်ကနေ၄ဘက်လောက်ပေါ့နော်၄ဘက်လောက်ထိသွားဖြစ်တယ်အဲ့လိုအစင်းစင်းပြပြီးပြီးလို့ရှင်တော့ဒီရေကြီးပူလေးတွေအကုန်လုံးခြောက်သွားပြီးတော့အများဖြစ်အောင်ပြန်ကောင်းသွားကြတယ်။ဟုတ်ကဲ့။အဲ့တော့ तू ကဒါအရေပြားမှဖြစ်တဲ့လက္ခဏာတစ်ခုပေါ့။ပြီးတော့နောက်တစ်ခုသိတာက तू ကအချိတ်တွေပေါ့။အချိတ်တွေထွက်တယ်။ဥပမာဒီဟိုလက်ဘင်းမှာအချိတ်တွေထွက်မယ်။ဟုတ်ကဲ့။ဒီဟိုဂျိုင်းအောင်မှာထွက်မယ်။ပေါင်ညာနေမှာထွက်မယ်။အဲ့လိုအချိတ်တွေပေါ့နော်။ limb adenopathy ခေါ်တဲ့အချိတ်တွေထွက်လာတယ်။အဲ့တော့အဲ့လိုဒီလိုအချိတ်တွေထွက်လာတယ်။ lorisis တွေထွက်တယ်ဆိုရင်နည်းနည်းသိတာလားပေါ့နော်ပြည့်ရခါကြသူဖြားတယ်နော်ဖြားတယ်ပရကိုရီလက်တွေနာတယ်ကြိုက်တယ်ပေါ့နော်ဇက်တွေကြိုက်တယ်ပရလေဗင်းနာတယ်ပြီးတော့အရန်နှုံးခွေသွားသူကလေတော်တော်နှုံးခွေသွားသူ့လက္ခဏာတွေကဒါတွေဖြစ်ပါတယ်အဲ့တော့ဒါတွေကဒီဒီမြောက်ကြောက်ယောဂလက္ခဏာတွေပေါ့နော်ဒီလိုဖြစ်တတ်တာရဲ့အရင်ကတော့အာဖရိကမှာပဲအဖြစ်များတယ် endemic ပေါ့ကြားလာစစပြောလို့ဒီ1980မှာသူဖြစ်နေဖြစ်ပြီးတော့ Africa မှာ Africa နိုင်ငံတွေအထူးဖြင့် Congo မှာဖြစ်များတယ်။နောက်ပိုင်းကျမှသူကအဲ့ဒီကိုခရီးသွားတဲ့လူတွေကိုကူပြော့လူချင်းကူပြော့မှာသူတို့ရာကိုယ်နိုင်ငံပြန်တော့ကိုယ်နိုင်ငံမှာပြန်ဖြစ်ပေါ့နော်အဲ့လိုတွေဖြစ်ကြအခု2022ခုနှစ်ကနေပြော့အခုထိဆိုလို့ရှိရင်နိုင်ငံပေါင်း85နိုင်ငံကျော်သွားပြီပေါ့ဟုတ်ကဲ့ဖြစ်တာလေဆိုနိုင်ငံပေါင်းလည်းများတယ်လူတွေကလည်း3000လောက်ရှိပြီဆိုတော့အဲ့မှာလူတွေကလည်းစိတ်ပူလာတာပေါ့နော်ဆိုတော့ဟိုဒါတွေလည်းပြပြစင်တယ်ပေါ့နော်ဘာလို့ဒါမှကိုကတိမှာအဲ့တော့ယောဂလက္ခဏာလေးတွေပေါ့ဟုတ်ကဲ့ဒါတွေကလည်းဟုတ်ကဲ့ပါဆရာမကြီးအဲ့တော့အခုဆိုရင်တော့တမီးတို့လက္ခဏာနဲ့အကြောင်းရင်းတွေတော့သိသွားပြီဆိုတော့ဆရာမကြီးနောက်နေ့လာမယ့်အပိုင်းတွေမှာဆိုရင်ဘလို့လူတွေကမြောက်ကြောက်ယောဂပူဖြစ်ဖို့လွယ်လဲပူထိကိုက်နိုင်လဲပေါ့နော်ဒီအကြောင်းတွေလည်းဆက်ပြီးတော့ဆင်းနေချင်ပါတယ်ဆရာမကြီးအဲ့ကြောင့်လည်းပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာမကြီးဟုတ်ကဲ့ပါရှင်အဲ့တော့ဒီနေ့မှာတော့လောင်းတို့ health fix ကမြောက်ကြောက်ယောဂနဲ့ပတ်သက်လို့ပြောရဲခါမှာအဓိကကလက္ခဏာဦးစားပေးပြီးပြောသွားတာပါနောက်ရဲ့အပိုင်းတွေမှာဆိုရင်တော့ဘလို့လူတွေမှာပူပြီးတော့ဖြစ်နိုင်တယ်ကုသရဲ့အပိုင်းဘလို့ရှိမလဲဆိုတော့ဆက်လက်ပြီးတော့ဆင်းနေဦးမှာဖြစ်ပါတယ်ရှင်ဒီနေ့တော့ဒီလောင်းနဲ့ပဲနှုတ်ဆက်ချင်ပါတယ်နောက်နေ့တွေမှာပြန်ဆုံးပါအောင်မယ်ရှင် bye အခုပြသသွားတဲ့ Health Fix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play Application မှာကြည့်ရှုလို့ရတဲ့အပြင် Pyong Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Health Fix အစီအစဉ်